ပဲခိုးတိုင်းကြောက်ကားမြို့နယ်အင်းဖြောင်ကျွေးရအခြေခံမူလာတန်းကျောင်းမှာအစိုးရခန့်အပ်ထားတဲ့ကျောင်းအုပ်တယောက်သာရှိပြီးဆရာဆရာမလိုအပ်နေတယ်လို့ဒေသခံတွေကပြောပါရယ်တော်ခင်မင်းစောကသတင်းပေးပို့ထားပါရယ်ရှင်ပခိုးတိုင်းကြောက်ကားမြို့နယ်အင်းဖြောင်ကျွေးရကမူလာတန်းကျောင်းမှာကျောင်းသားကျောင်းသူ140ကျော်ရှိပြီးမဲ့အစိုးရဝန်ထမ်းဖြစ်ကျောင်းအုပ်တယောက်ကိုသာခန့်ထားခဲ့တဲ့အတွက်နောက်ထပ်အစိုးရခန့်ဆရာဆရာမတွေလိုအပ်တယ်လို့ပြောပါရယ်ဒီကျောင်းနဲ့ပတ်သက်တဲ့ဟာပေါ့နောက်အဆောက်အဦလေးကိုလာမင်းချပေးစေခြင်းနဲ့နောက်စာတင်ကုန်လေးအလုံးလောက်ချပေးစေခြင်းနဲ့ဆရာဆရာမအင်အားလေးအလုံးလောက်လေးချပေးစေခြင်းနဲ့နောက်ကျောင်းသားအင်အားများတဲ့အတွက်ကြောင့်အခြားကျောင်းတွေလိုတော့နှမ်းလူချပေးလို့မရဘူးနောက်တန်းခွဲ5ခုရှိ5ခွဲဆိုရင်တန်းခွဲ5တန်းဆိုရင်5ခုဆိုရင်နေစောဆရာဆရာမ5ယောက်တော့ချပေးမှတာလည်းအဆင်ပြေတယ်နောက်လာမယ်ဟုတ်နောက်လာမယ်ဆိုရင်မူလွန်ကြောင်ဖွင့်ရမယ်ဆိုရင်ကျွန်တော်ပိုပြီးဒုက္ခရောက်ဘူးဒီဆရာဆရာမမရှိတာရဲ့ဟိုသိုးသွားပြီလက်ရှိမှာကြောက်တဲ့လိုအပ်တဲ့ဆရာဆရာမ3ဦးကိုကျေးရွာကကိုထုကိုထားစနစ်နဲ့မှတ်ရမ်းထားပါတယ်။ဒါ့အပြင်ကျောင်းအတွက်အစအဦးတွေ၊ကျောင်းသုံးပရိဘောကတွေ၊တင်ထောက်ခုပစ္စည်းတွေလည်းလိုအပ်နေတယ်လို့ပြောပါတယ်။ကျောင်းကြီးတယောက်ပဲရှိတာလေ။အစိုးရခန့်ဆိုတော့ကျမတို့ကြတော့လှုပ်အားပေးပဲ။အဲကြောင့်ဆရာမဆရာဆရာမအင်အားလည်းလိုအပ်တယ်။အဲ့တော့ကျောင်းသားလေးတွေကလည်းသူတို့ခုံနေပါတယ်ကလည်းမရှိသေးဘူးလေ။ကျောင်းတောင်နေပါတယ်။ပြီးတော့အမအင်းသားဆိုလည်းကျမတို့ကကလေးကများတဲ့အင်းသားကတလုံးနဲ့ရှိတာအခန်းနေပဲအဲဒါအဲ့ဒါလည်းလိုအပ်တယ်အစိုးရကမှဘာကြက်တွေဘာတွေချက်ပေးပါတော့လက်ရှိချိန်မှာမှားရထားတဲ့ဆရာဆရာမ၃ယောက်ကအစိုးရစီအတန်းတွေကိုဦးစားပေးနေရတဲ့အတွက်ကျန်အတန်းကကျောင်းသားတွေကိုတင်ကြားပေးနိုင်ဖို့အခက်အခဲတွေ့နေကြပါတယ်တို့ဆရာဆရာမဆိုလဲကျွန်တော်တို့ကဝန်ထမ်းဆရာမမရရှိဘူးကျွန်တော်တို့ညာလေးစားလာပေးနေကျွန်တော်တို့ကဒါတွေကိုခုံပြီးတော့သင်ခိုင်းနေရတယ်ဆရာမတွေအတွက်လည်းအင်မတန်နဲ့လာတယ်ကျွန်တော်တို့ကျောင်းသားတွေအနေနဲ့လည်းတို့ဒီစာရေးကိရိယာလေးတို့နင်းမှုထင်မှုတွေနင်းမှုအခက်အခဲရှိတဲ့ဆိုကျွန်တော်တို့ဒါအထမဆုံးသင်ကြားချင်ပါတယ်။အင်းဖြောင်ကျွေးရဟာပဲခူးရွတ်မှရှိရင်အမြင်လဲပြီးမှတည်ရှိပြီးဒေသခံအဖြစ်ကရင်တိုင်းသားများစုနေထိုင်ကြပါလေ။အနီးနားကျွေးရတွေမှာကျောင်းသားတက်ဖို့အခက်အခဲရှိတဲ့အတွက်ဒေသခံတွေကပညာတတ်လူငယ်တွေစုပေါင်းပြီး2014ခုနှစ်မှာအင်းဖြောင်ကျွေးရမူလာတန်းကျောင်းကိုကိုထုကိုထစတင်တည်ထောင်ခဲ့ပါလေ။ကျောင်းသားတရားကျော်ရှိလာခဲ့တဲ့အတွက်2015ခုနှစ်ကစပြီးအစိုးရခန့်ကျောင်းအုပ်တယောက်ကိုချက်ထားပေးခဲ့ပြီးမြဲဆရာဆရာမတွေကတော့ဆက်လက်ချက်ထားမပေးတဲ့အတွက်ဒေသခံတွေကခံထားပေးသိခြင်းကြတာပါကျွန်မခင်မင်းစောပါရှင်